ဟုတ်တယ်နေကြီးလေးကိုပြောအရန်ကျေးဇူးတင်တယ်ဒီလားနေကြီးကျွန်တော်မီဒီယာမှာလည်းနေကြီးပြောဦးပါတယ်မတင်ပြတာနဲ့တွေ့အဲ့စိမ်းမှာနေကြီးဘလို့မှငိုလို့မရဘာမလို့လဲဆိုတော့ဟိုပေါ့ကိုရှိမှာဟိုနောက်ကောင်မလေးတယောက်အကြောင်းပြောရဲ့အချိန်မှာကိုက shock ခဲ့ပြီးငိုသွားတာနေကြီးဘလို့မှမူးသွင်းလို့မရဘာလို့လဲဆိုတော့နေကြီးခုနကပြောလို့နေကြီးကိုရဲ့ကိုပိုင်ခန်းစားချက်တွေအရန်ထုတ်ထုတ်တုံးတော့နေကြီးမှာတုံးစရာမရှိဘူးဘလို့မှငိုလို့မရအဲ့ဒါကိုပြောကအဲ့တော့ကြည်များနေကြီးရိုက်နေတော့နောက်ဆုံး तू မနေနိုင်တော့အနေနဲ့နေကြီးပင်သားလေးကပ်ပြီးတော့ဘာပြောလဲဆိုတော့ကိုပြောပြနေချင်းမမိတယ်အာငိုရမယ့်စီးမှာမျက်ရည်ကိုသွားမတွေးနဲ့တဲ့ဝမ်းနေတာကိုတွေးပေါ့နော်ဝမ်းနေတော့သူမျက်ရည်ကျလိုက်လို့ပဲတချို့စီးနေမှာဝမ်းနေတိုင်းမျက်ရည်မကျဘူးလေအဲ့တော့နေကြီးကျတော့တော့ငိုရမယ်ငိုရမယ်ငါမျက်ရည်တွေထွက်မယ်မျက်ရည်ထွက်မယ်ဘလို့မှမျက်ရည်မထွက်လာအောင်တော့ပျုတ်စီရလဲပုတ်ထားတော့ကျွန်တော်တခုလာချက်ကန့်နေရဘလို့မထွက်အရန်နဲ့ pressure များနေပြီပါကိုပြောရအောင်ပြောပါဝမ်းနေမယ်ဆိုတာရဲ့မျက်ရည်ကျစရာမလိုဘူးတဲ့ဝမ်းနေတဲ့စိတ်ကိုသွင်းသူကသူကြိုက်လဲကြမယ်မကြိုက်လဲမကြောက်ဘူးပြောလိုက်ချင်ငိုတော့လားအမပူဆုံးနေမှဆောက်လုံးဝရဲလို့မရတော့လို့ငိုရဲတော့ကိုပြိုးအရင်ကျေးဇူးတင်တယ်ပြီးတော့အဲ့ကိုပြိုးနဲ့ဟိုရွှေတူးနဲ့အပြိုင်ဆင်းနေဆိုအရန်ကောင်းတာဒီလားကိုပြိုးပြောရဲစကားအဲ့လိုဘေးနာကြည့်ငိုနေရနေကြည့်လေကိုပြိုးပြောရဲစကားကြီးအရန်ထီတာကွာဒီလားလို့စီးကြအောင်သူပြောတော့ရတယ်အဲ့ကိုပြိုးကျေးဇူးများလိုက်တယ်ဘယ်လိုများပြောကြတယ်ဒီကားမှာကိုပြိုးမျိုးစုံပုံစံတက်တက်နေရတယ်ဘာမှမပြောလိုက်တယ်လည်းဟုတ်တယ်နော်ကိုရောလို့အဲ့ဒီကြတော့ရင်တော့ကိုပြိုကားရဆိုလို့ရှိရင်ငယ်လေးတည်းကကြည့်တယ်ဗီဒီယိုကားရတွေကလေဒါပေမဲ့ဒီကားထဲမှာအဲ့ကိုပြိုကသူကတောက်လျှောက်မှာတော့ဒါဟိုပါဘောမြေမိုးရဲ့ကောင်လေးနေရာလို့တာပေါ့နော်အကိုကြီးပေါ့နော်အဲ့လိုကောင်လေးနေရာလို့တယ်ရွှေထုနဲ့တွေ့ရတဲ့အချိန်မှာသူပြောင်းသွားတဲ့ character ကလေအရင်စကားတွေကအရင်ထိတာဆိုတော့အဲ့အဲ့ဟာလေးကြည့်နော်နေကြအဲ့တော့ဘေးနာပြဆက်ကြည့်သလိုကြည့်နေရတာကိုသူတို့နှစ်ယောက်တေးဥဆောင်နေဒီဘေးနာငုတ်တုတ်လေးထားနေကိုပြိုကြည့်သူပြောရတဲ့စကားပြီးတော့ကိုပြိုကလေတေးဥဆောင်ရဲ့လက်တွေပါဒီလိုအတောက်လိုက်မဟုတ်ဘူးသူဘယ်ရောမှလေသူ character AA လုံးလုံးလူโซပဲလုံးလုံးလုံးလူကောင်းငင်ငင်လေးပဲလို့သူစကားပြောစကားပြောလက်ပါရင်ကြည့်အရင်ကြိုက်တယ်ခါကြောင့်ရှင်နေကျွအရင် tense ဖြစ်တော့လေလူကတောက်မျိုးပါဇက်ကြီးကမျိုးလုံးနဲ့ဒီလိုပဲလုံးသူကမဟုတ်အဲ့လိုသူခဏကိုသူမြဲပုတ်ပုတ်ပပနဲ့အဲ့မှနေကျကိုပြို့ကြည့်ပြီးနေဒီနောက်ကားထဲမှာအဲ့လိုလက်တွေထည့်ခါကြောင့်လို့ရှင်အရင်ထည့်လုံးလို့ focus ကမပြတ်တော့ဟုတ်လားဟုတ်လားနေကျွရဲ့နေပါဘောစကားပြောဒီလိုရွေးရစ်ကောကိုပြို့ကြည့်ပြောနေချင်းအဲ့တူ29ရိုက်တဲ့တင်တာပေါ့အဲ့ဒါကိုပြို့ပြီးတော့စကားပြောရင်ကိုပြို့ကအဲ့လိုကြီးဟိုဟို script အတိုင်းအလိုကြီးအလွတ်ကျက်တယ်လို့မပြောသူ့စိတ်ထဲမှာရှိတယ်လို့အသက်နှိမ်အမြင်အသက်ရှူတာဆိုအဲ့စင်းလေးတစ်ခုထဲမှာဒါပေမဲ့အစင်းကလည်းအရန်ပေါက်သွားတယ်အဲ့စင်းလေးတစ်ခုထဲမှာနေကြီးရလိုက်တဲ့သင်္ကန်းသားတွေပေါ့ညာနေတယ်တော့တယောက်နဲ့တွေ့ပြောနေတာတွေ့တော့ငါရင်ချမ်းကမြည်လေ